တော့ကျွန်တော်တို့ဒီတော်လန်ရေးကိုအမြန်ဆုံးပြီးကျင်ရင်ဒီရွေးကောက်ပွဲကိုမပြတ်ပြတ်အောင်ကျွန်တော်တို့ဖြတ်မှကိုရမယ်ဒီကိုယ့်ရဲ့ဒီကိစ္စဝိစ္စတွေလှုပ်ရှားရှိတာလှုပ်ပြီးတော့အခုမှအားတဲ့အတွက်ကို live လွှင့်ရခြင်းဖြစ်ပါတယ်အခုကတော့ကျွန်တော်တို့ထိုင်းမှာထိုင်းစံတော်ချိန်ည7:00 နာရီရှိပြီပေါ့နော်အဲ့တော့ဒီနေ့ကျွန်တော်အဓိကပြောချင်တာကဒီနေ့မဟုတ်ပါဘူးကျွန်တော်ဒီတလောလွှင့်တဲ့ live တွေတိုင်းကအဓိက highlight အနေနဲ့ပြောချင်တာကကျွန်တော်တို့ဒီတော်လန်ရေးကစစ်တပ်ရဲ့ဒီအာဏာသိမ်းစစ်တပ်ကနေလုပ်တဲ့အတုအယောင်ဟန်ပြရွေးကောက်ပွဲဒီကျွန်တော်တို့တော်လန်ရေးရဲ့အဆုံးအဖြတ်ပဲဖြစ်ပါတယ်အဲ့တော့စစ်တပ်ကလည်းဒီရွေးကောက်ပွဲကိုသူမရအောင်လုပ်မယ်ဘာကြောင့်လဲဆိုတော့မင်းအောင်လှိုင်ရဲ့နောက်ဆုံးထွက်သက်မင်းအောင်လှိုင်နောက်ဆုံးအသက်ရှင်နိုင်ဖို့အတွက်ဒီရွေးကောက်ပွဲကမင်းအောင်လှိုင်ရဲ့အသက်ပဲဒီရွေးကောက်ပွဲကမင်းအောင်လှိုင်အတွက်တင်မဟုတ်ဘူးမင်းအောင်လှိုင်မိသားစုအတွက်ရောမင်းအောင်လှိုင်ရဲ့နောက်လိုက်ဒီစစ်ဗိုလ်ချုပ်တွေရဲ့အတွက်ရောဒီရွေးကောက်ပွဲကသူတို့ရဲ့နောက်ဆုံးထွက်သက်ပဲဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မင်းအောင်လှိုင်ကတော့သူတို့ဒီရွေးကောက်ပွဲကိုမဖြစ်တဲ့နည်းနဲ့ဖြစ်အောင်သူတို့လုပ်မယ်ဒါပေမဲ့ကျွန်တော်တို့တော်လန်ရေးပြည်သူတွေတော်လန်ရေးရဲဘော်တွေကျွန်တော်တို့ရဲ့တော်လန်ရေးအစိုးရတွေကဒီရွေးကောက်ပွဲကိုမပြတ်အောင်ဖျက်ရမယ်ဖြစ်ပါတယ်အဲ့တော့တချို့ကတော့ပြောစရာရှိတယ်ပေါ့နော်အဲ့တော့ရွေးကောက်ပွဲကသူ့ဟာသူလှုပ်စရာရှိတာလှုပ်ငါတို့ကတော်လန်စရာရှိတာတော်လန်မှာပဲလို့အဲ့ဒါလိုပြောလို့တော့ရပေမဲ့လို့ကျွန်တော်တို့ဒီနိုင်ငံတကာဥပဒေလှုပ်ထုံးလှုပ်နည်းနဲ့တရားဥပဒေအရဆိုရင်ဒီရွေးကောက်ပွဲပြီးလို့เนาะသူ့ဟာသူဒီအတုအယောင်ဟန်ပြရွေးကောက်ပွဲလို့ပဲပြောเนาะတရားမမျှတတဲ့ရွေးကောက်ပွဲလို့ပဲပြောပြိုင်ဘက်မရှိဘဲနဲ့เนาะကြက်ဖို့တပါတီတဲကနေပြိုင်ပြီးတော့ကြက်ဖို့တပါတီတဲကနေအနိုင်ရသွားတဲ့ရွေးကောက်ပွဲလို့ပဲပြောဘလို့ပဲပြောနေပါစေရွေးကောက်ပွဲပြီးသွားရင်ရွေးကောက်ပွဲကနေတက်လာတဲ့ဒီရွေးကောက်ခံအစိုးရကပေါ်လာမှာရွေးကောက်ခံအစိုးရပေါ်လာပြီဆိုတာနဲ့ဒီနိုင်ငံတကာရဲ့လှုပ်ထုံးလုပ်နည်းတွေနိုင်ငံတကာရဲ့ဥပဒေအရကျွန်တော်တို့တော်လှန်ရေးဟာဘာဖြစ်သွားမလဲဆိုတော့တော်လှန်ရေးမဟုတ်တော့ဘဲနဲ့ပုံကန်တဲ့ဒီတပုံအဆင့်ကိုရောက်သွားလိမ့်မယ်အဲ့ဒီအတွက်ကြောင့်ဒီအကြမ်းဖက်အာဏာသိမ်းစစ်တပ်ကလုပ်တဲ့ရွေးကောက်ပွဲကအောင်မြင်သွားလို့မရဘူးစစ်တပ်ကရွေးကောက်ပွဲလုပ်ဒီဖြစ်စေမလုပ်ဒီဖြစ်စေเนาะဒီတရားမျှတဒီဖြစ်စေမမျှတဒီဖြစ်စေနိုင်ငံတကာကဒီစစ်ကောင်စီရဲ့ရွေးကောက်ပွဲကိုလက်ခံဒီဖြစ်စေလက်မခံဒီဖြစ်စေစစ်တပ်ကသူ့ရဲ့ရွေးကောက်ပွဲပြီးသွားတာနဲ့သူတို့ကလွှတ်တော်ခေါ်မယ်လွှတ်တော်ခေါ်ရင်ဒါကဒီဘလို့လဲစစ်တပ်ကလွှတ်တော်ခေါ်လိုက်ပြီဆိုရင်ဒီရွေးကောက်ပွဲကနေတက်လာမဲ့အစိုးရကစစ်အာဏာရှင်မဟုတ်တော့ဘူးအဲ့ဒီလိုစစ်အာဏာရှင်မဟုတ်တော့တဲ့အတွက်ကြောင့်နိုင်ငံတကာရဲ့ချင်းကပ်ပုံတွေကအများကြီးအပြောင်းလဲဖြစ်သွားနိုင်တယ်ပြီးတော့ကျွန်တော်တို့အခုလုပ်နေတဲ့တော်လှန်ရေးဆိုတာကလည်းဒီရွေးကောက်ပွဲပြီးလို့ရွေးကောက်ခံအစိုးရတက်သွားပြီဆိုရင်ကျွန်တော်တို့ကတော်လှန်တာမဟုတ်ဘဲနဲ့ပုံကန်တဲ့တပုံအဆင့်ကိုရောက်သွားနိုင်တယ်အဲ့ဒီအတွက်ကြောင့်ဒီစစ်တပ်ကလုပ်တဲ့အတုအယောင်တရားမမျှတတဲ့ဒီရွေးကောက်ပွဲကိုအောင်မြင်လိုက်လို့ဘလို့မှမရဘူးဒီရွေးကောက်ပွဲကိုကျွန်တော်တို့မပြတ်အောင်ဖျက်ရမယ်အဲ့ဒီရွေးကောက်ပွဲကိုပြတ်အောင်ဖျက်ရမယ်ဆိုတာကကျွန်တော်တို့ဒီပါဇက်နဲ့ပဲပြောနေလို့မရဘူးလက်တွေ့လုပ်ရမယ်ဒါပေမဲ့အဲ့ဒီလက်တွေ့လုပ်ဖို့အတွက်ကျွန်တော်တို့မှာဘာလိုအပ်လဲလက်နက်ခဲယမ်းလိုအပ်တယ်ကြည်စံလိုအပ်တယ်စေဝါလိုအပ်တယ်အဲ့တော့နိုင်ငံခြားမှာနေတဲ့လူတွေရောဒီတော်လှန်ရေးကိုအပြင်ကနေလုပ်နေတဲ့လူတွေရောဒီ online ကနေလုပ်နေတဲ့လူတွေရောကဘာပြောလဲဆိုတော့ရွေးကောက်ပွဲအဖြစ်မခံခြင်းရင်တော်လှန်ရေးကိုမြန်ပြီးခြင်းရင်တိုက်ပါလားတဲ့အဲ့တော့စစ်တပ်ကအာဏာသိမ်းပြီးတော့စာသင်ခန်းတွေကိုစွန့်ခွာပြီးတောခိုသွားတဲ့ကျောင်းသားတွေလူငယ်တွေအကုန်လုံးကလည်းအမြန်ဆုံးပြီးချင်တဲ့တော်လှန်ရေးကိုအမြန်ဆုံးတိုက်ချင်တယ်ဒါပေမဲ့ဘာလို့လဲလက်နက်ခဲယမ်းလို့တဲ့
ဒဏ်ရာရရင်ဆေးကုဖို့ဆေးလိုတယ်နော်ဒီအာဟာရရှိအောင်စားဖို့ပတ်စံလိုတယ်အဲ့ဒါတွေကတော့ဘယ်ကရမှာလဲပြည်သူလူထုကထောက်ပံ့ရမယ်အဲ့တော့ရွေးကောက်ပွဲကိုလည်းပြက်ချင်တယ်တော်လန်ရေးကိုလည်းအမြန်ဆုံးနိုင်ချင်တယ်ဆိုရင်တော့ကျွန်တော်တို့ပြည်သူတွေအနေနဲ့ဒီတော်လန်ရေးကိုပြည်သူတိုင်းတာဝန်အသိစိတ်နဲ့ဝိုင်းဝန်းရံပါဝင်ပြီးတော့ထောက်ပံ့ပေးရမယ်အားလုံးမှာထောက်ပံ့ပေးဖို့အတွက်တာဝန်ရှိတယ်ဒါဒီနိုင်ငံသားတစ်ယောက်ရဲ့တာဝန်ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီရွေးကောက်ပွဲကအောင်မြင်သွားလို့လုံးဝမရဘူးเนาะအဲ့ဒါအရန်အရေးကြီးပါတယ်ဒီရွေးကောက်ပွဲပြီးသွားလို့နိုင်ငံတကာကလက်ခံပြီးဖြစ်စေလက်မခံပြီးဖြစ်စေဒီရွေးကောက်ခံအစိုးရတက်လာပြီဆိုတာနဲ့နိုင်ငံတကာရဲ့လှုပ်ထုံးလုပ်နည်းဥပဒေတွေကအကုန်လုံးအပြောင်းလဲဖြစ်သွားမယ်အဲ့တော့ကြာရင်ကျွန်တော်တို့ကတော်လှန်ရေးလုပ်တာမဟုတ်ဘဲနဲ့တပုံထတာဖြစ်သွားလိမ့်မယ်ဒါအရန်ရေးကြည့်တယ်ပြီးတော့ကျွန်တော်တို့ပြည်သူတွေကနိုင်ငံရေးနဲ့အလှမ်းဝေးတယ်ပို့ပြီးတော့မှအလှမ်းဝေးတာကနိုင်ငံတကာရဲ့လှုပ်ထုံးလုပ်နည်းဥပဒေတွေနဲ့အလှမ်းဝေးတယ်အဲ့ဒီအတွက်ကြောင့်ဒီ line ပေါ်မှာဒီ online ပေါ်မှာဟိုဘလို့လဲစိတ်တက်ကြွရေးဆိုပြီးတော့မှပြည်သူလူထုကိုတော်လှန်ရေးနိုးကြွဖို့ထက်ဟိုစိတ်ตาရအောင်ဒီစိတ်ဖြည့်နေတဲ့ခွန်အားတွေပေးနေတာကမှားနေတယ်တကယ်တမ်းကျတော့ကျွန်တော်တို့ဒီတော်လှန်ရေးနဲ့ပတ်သက်ပြီး online ပေါ်မှာလုပ်နေတဲ့လူတွေရောမြေပြင်မှာလုပ်နေတဲ့လူတွေရောခေါင်းဆောင်တွေရောကကျွန်တော်တို့ပြည်သူလူထုကိုဒီနိုင်ငံရေးတော်လှန်ရေးနဲ့ပတ်သက်ပြီးတော့ဒီဘလို့အသိပညာတွေပေးရမလဲဆိုရင်လက်ရှိငါတို့တော်လှန်ရေးကဒီအခြေအနေဖြစ်ပါတယ်ငါတို့ဒီလိုခက်ခဲမျိုးတွေကိုကြော်လွှားကြမယ်ငါတို့အတူတူသွားကြမယ်ဆိုတဲ့လက်ရှိဖြစ်ပြနေတဲ့အမှန်တရားတွေကိုပြောပြပြီးတော့မှပြည်သူလူထုကိုစီးယုံတာကပို့ပြီးတော့ကောင်းတယ်ပို့ပြီးတော့တေကြတယ်ပြည်သူလူထုကပို့ပြီးတော့မှစိတ်ပါဝင်စားလာပြီးတော့ပို့ပြီးတော့မှအားစိုက်ထုတ်လာမယ်เนาะပြီးတော့ပို့ပြီးတော့မှသူတို့စိတ်ဝင်စားလာရင်ဒါပြည်သူလူထုတယောက်ချင်းစီကတိုင်းကတော်လှန်ရေးမှာပါဝင်မယ်ဝိုင်းဝန်းထောက်ပံ့ကြမယ်ဆိုရင်ဒီတော်လှန်ရေးကအမြန်ဆုံးပြီးမှဖြစ်ပါတယ်အဲ့ဒီတော့ဒီတော်လှန်ရေးမှာလေဒီ online ပေါ်မှာပါဝင်နေတဲ့လူတွေအကုန်လုံးကိုပြောချင်တာကဒီပြည်သူလူထုကိုဒီစိတ်သက်ဒီတက်ကြွစေဖို့စိတ်သက်ခွန်အားပေးတဲ့နေရာမှာဒီစိတ်အာသာဖြည့်ယုံစကလုံးတွေနဲ့မပေးပါနဲ့တကယ်ရင်ဆိုင်ရမယ့်အခက်အခဲတွေကိုပြောပြပါငါတို့ဘလို့သွားရမလဲအခုလက်ရှိဘလို့ခက်ခဲတွေရင်ဆိုင်နေရတယ်ဆိုတဲ့ဟာမျိုးတွေကိုပြောပြပြီးတော့သွားတင်တယ်နော်အခုအားလုံးသိတဲ့အတိုင်းပဲကုလသမဂ္ဂကနေပြီးတော့ဦးကျော်မိုးထွန်းကိုဒီမြန်မာနိုင်ငံရဲ့ကုလသမဂ္ဂကိုယ်စားလှယ်အဖြစ်နဲ့ပြန်လဲရွေးချယ်ခန့်အပ်လိုက်တယ်အဲ့ဒါကသူတို့ကျွန်တော်တို့ဒီတာမန်နိုင်ငံရေးနားမလဲတဲ့နိုင်ငံတကာလှုပ်ထုံးလုပ်နည်းအကြောင်းကိုနားမလဲတဲ့လူတွေကဦးကျော်မိုးထွန်းကိုကုလသမဂ္ဂကပြန်ပြီးရွေးချယ်လိုက်တာဟာတော်လှန်ရေးကြောင့်ဟောနော်တော်လှန်ရေးကြောင့်ကျွန်တော်ပြည်သူလူထုကတောင်းဆိုလို့ကုလသမဂ္ဂကဦးကျော်မိုးထွန်းကိုเนาะကျွန်တော်တို့တော်လှန်ရေးဒီ NLD အစိုးရကခန့်ထားတဲ့တော်လှန်ရေးဘက်ကနေပါတဲ့ကုလသမဂ္ဂကိုယ်စားလှယ်အဖြစ်နဲ့ပြန်ပြီးခန့်အပ်တယ်လို့ထင်တာတကယ်တမ်းတော့မဟုတ်ပါဘူးအဲ့ဒါလုံးဝမဟုတ်ဘူးအဲ့ဒါအမှားနော်အဲ့ဒါတကယ်အမှားအမှားဆိုတာဘာကိုအမှားပြောတာလဲဆိုတော့ဦးကျော်မိုးထွန်းကိုကုလသမဂ္ဂကဒီကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂကိုယ်စားလှယ်ဖြစ်နေခန့်အပ်လိုက်တာတော့မှန်တယ်။ဘာကြောင့်ခန့်အပ်ရတလဲဆိုတဲ့အကြောင်းပြချက်ကတိတိကျကျရှိပါတယ်။နိုင်ငံတကာမှာဟိုလူကြောက်ဒီလူကြောက်ဆိုပြီးတော့မှဟိုမျက်နှာလိုက်ပြီးပေးတာမျိုးမရှိဘူး။နိုင်ငံတကာမှာလှုပ်ထုံးလုပ်နည်းရှိတယ်ဥပဒေရှိတယ်ဥပဒေနဲ့ပဲသွားတယ်။ဦးကျော်မိုးထွန်းကိုကုလသမဂ္ဂကဘာဖြစ်လို့ပြန်လဲရွေးချယ်ခန့်အပ်လိုက်တလဲဆိုတော့ကုလသမဂ္ဂမှာဒီနိုင်ငံတနိုင်ငံအတွက်ကိုစားပြုဖို့အတွက်เนาะတန်အမတ်လွတ်ကုလသမဂ္ဂတန်အမတ်တယောက်စီဒါကုလသမဂ္ဂကိုတက်ရတယ်အဲ့ဒီတက်ရတဲ့ဟာကဘယ်နှစ်နှစ်တစ်ကြိမ်ပြန်လဲအတည်ပြုလဲဆိုရင်နှစ်နှစ်တစ်ကြိမ်ပြန်လဲအတည်ပြုတယ်ကုလသမဂ္ဂမှာဒီနိုင်ငံကိုစားပြုတန်အမတ်ရွေးချယ်ပွဲကနှစ်နှစ်တစ်ကြိမ်ပုံမှန်လုပ်တယ်နှစ်နှစ်တစ်ကြိမ်လုပ်တဲ့အတွက်2020မှာဦးကျော်မိုးထွန်းကိုဒါအမေစုနဲ့ဦးဝင်းမြင့်တို့ဒါ NLD အစိုးရကနေခန့်ထားတယ်အဲ့ဒီအတွက်ကြောင့်
2020ရွေးကောက်ပွဲပြီးတော့စစ်တပ်ကအာဏာသိမ်းလိုက်ပေမဲ့လို့လေကုလသမဂ္ဂမှာတရားဝင်အစိုးရဒီအမေစုနဲ့ဦးဝင်းမြင့်တို့ရဲ့ NLD အစိုးရဒါလင်ကုလသမဂ္ဂမှာတရားဝင်အစိုးရဖြစ်နေတယ်စစ်တပ်ကဘလောက်ပဲအာဏာသိမ်းသူဒီအစိုးရမဟုတ်ဘူးအာဏာသိမ်းထားတဲ့တဘုံနာဖြစ်တယ်အဲ့ဒါဆိုရင်ကောင်းပြီ2021မှာ NLD အစိုးရကဦးကျော်မိုးထွန်းကိုခန့်တယ်သူကဒီနိုင်ငံတနိုင်ငံရဲ့လွှတ်တော်နိုင်ငံတနိုင်ငံရဲ့ကုလသမဂ္ဂတန်အမတ်ကိုနှစ်တစ်ကြိမ်ပြန်လဲရွေးချယ်စီစစ်ခန့်အပ်တာဖြစ်တဲ့အတွက်ကြောင့်2021ဆိုတော့2021 22 23မှာတစ်ကြိမ်လောက်တယ်23မှာလဲကျွန်တော်တို့ပြည်သူလူထုကတောင်းဆိုလို့တော်လန်ရေးကိုအားပေးလို့ကုလသမဂ္ဂကဦးကျော်မိုးထွန်းကိုပြန်ခန့်လိုက်တယ်လို့ထင်တာတကယ်တော့မဟုတ်ဘူး။ဘာကြောင့်လဲဆိုရင်အခုချိန်ထိစစ်တပ်ကအာဏာသိမ်းလိုက်ပေမဲ့လို့ကုလသမဂ္ဂမှာတရားဝင်အစိုးရဖြစ်နေတာက NLD အစိုးရအမေစုရဲ့အစိုးရဖြစ်တဲ့အတွက်ကြောင့်ဦးကျော်မိုးထွန်းကိုပြန်ခန့်တာဟုတ်ပြီနော်အဲ့ဒါက2023ကကောင်းပြီအဲ့တော့နှစ်တစ်ကြိမ်ပြန်လဲရွေးချယ်ခန့်ရတယ်ဆိုတော့2023ပြီးသွားပြီ24 25အခုဦးကျော်မိုးထွန်းကိုပြန်ရွေးတယ်ဒါကတော်လန်ရေးကိုနိုင်ငံတကာကအားပေးလို့ဦးကျော်မိုးထွန်းကိုကုလသမဂ္ဂမှာပြန်ပြီးရွေးချယ်တာမဟုတ်ဘူးเนาะနောက်ပြီးတော့ဒီအမေရိကန်တို့လန်ဒန်တို့မှာလူစုလူဝေးနဲ့ဆန္ဒတွေပြပြီးတောင်းဆိုလို့ဦးကျော်မိုးထွန်းကိုပြန်ခန့်တာလည်းမဟုတ်ဘူးเนาะမြန်မာပြည်သူလူထုကဆန္ဒပြလို့တောင်းဆိုလို့เนาะဒီအမေရိကန်တို့ UK တို့မှာကိုရီးယားတို့မှာဂျပန်တို့မှာဦးကျော်မိုးထွန်းကိုထောက်ခံကြောင်းဆန္ဒတွေပြကြတယ်လေကောင်းသလားဆိုတော့ကောင်းပါတယ်ဒါပေမဲ့ကုလသမဂ္ဂမှာဦးကျော်မိုးထွန်းကိုပြန်ပြီးရွေးချယ်ရတဲ့အကြောင်းရင်းကဆန္ဒပြတောင်းဆိုလို့မဟုတ်ဘူးသူ့ရဲ့ဥပဒေအရလှုပ်ထုံးလုပ်နည်းအရပြန်ပြီးခန့်အပ်တယ်ဘာလို့လဲဆိုတော့2023မှာတစ်ကြိမ်ရွေးထားပြီးပြီကျွန်တော်တို့မြန်မာနိုင်ငံရဲ့တရားဝင်အစိုးရကအမေဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်အစိုးရဖြစ်တယ်ပြီးတော့2023ပြီးသွားတော့24 25မှာဆိုတော့အခုနှစ်တစ်ကြိမ်ပြန်ရွေးတယ်အခုလည်းပဲဦးကျော်မိုးထွန်းဒီအမေဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်ရဲ့အစိုးရလက်အောက်မှာရှိနေတဲ့အတွက်ကြောင့်တရားဝင်တန်အမတ်ဖြစ်နေပြန်လဲခန့်အပ်တယ်တော်လန်ရေးကိုအားပေးလို့ခန့်အပ်တာလည်းမဟုတ်ဘူးเนาะဟောမြန်မာပြည်သူလူထုကအွန်လိုင်းကနေတောင်းဆိုလို့ခန့်အပ်တာလည်းမဟုတ်ဘူးသူ့ရဲ့ဥပဒေအရတရားဝင်အစိုးရကခန့်အပ်ထားတဲ့လွှတ်တော်အမတ်ကိုပဲကုလသမဂ္ဂကပြန်ပြီးလက်ခံတာပြောချင်တာကဦးကျော်မိုးထွန်းဒီအခု2025မှာအရွေးခံရပြီဆိုရင်နောက်တစ်ကြိမ်2026 2029မှာနောက်တစ်ကြိမ်ပြန်လုပ်မယ်နောက်တစ်ကြိမ်ပြန်လုပ်ရင်ဒီမှာမြန်မာနိုင်ငံမှာအစိုးရအပြောင်းလဲဖြစ်သွားပြီစစ်တပ်ကဒီ2025မှာရွေးကောက်ပွဲလုပ်မယ်ရွေးကောက်ပွဲပြီးသွားရင်ရွေးကောက်ခံအစိုးရတက်မယ်သူတို့လွှတ်တော်ခေါ်မယ်ဒါဒီစစ်အစိုးရမဟုတ်တော့ဘူးရွေးကောက်ပွဲကနေတက်လာတဲ့အစိုးရဖြစ်သွားပြီဆိုရင်နောင်လာမဲ့2029မှာဦးကျော်မိုးထွန်းကိုဒီဘက်ကရွေးကောက်ခံအစိုးရကဖြုတ်ချပြီးတော့ဦးကျော်မိုးထွန်းနေရာကိုအစားထိုးပေးလို့ရတယ်2021မှာတုန်းကဦးကျော်မိုးထွန်းနေရာကိုအစားထိုးဖို့အတွက်စစ်တပ်ကလူစားလဲတယ်ဒါပေမဲ့ကုလသမဂ္ဂကလက်မခံဘူး။ဘာကြောင့်လက်မခံတယ်လဲဆိုတော့နိုင်ငံတကာမှာကုလသမဂ္ဂမှာတရားဝင်အစိုးရဖြစ်နေတာက NLD အစိုးရအမေဒေါ်အောင်ဆန်းစုကြည်အစိုးရဖြစ်နေတယ်စစ်တပ်ကအာဏာသိမ်းလိုက်ပေမဲ့သူဒီအစိုးရမဟုတ်တဲ့အတွက်ကြောင့်ဦးကျော်မိုးထွန်းနေရာကိုစစ်တပ်ကလူစားလဲပေမဲ့ကုလသမဂ္ဂကလက်မခံဘူးပြောချင်တာကဦးကျော်မိုးထွန်းကုလသမဂ္ဂမှာနောက်ထပ်ကိုယ်စားလှယ်လုပ်ဖို့အခွင့်အရေးဒီ2029နောက်ဆုံးပဲဘာလို့လဲမြန်မာနိုင်ငံမှာ2025ကျရင်ရွေးကောက်ပွဲပြီးသွားရင်အစိုးရအပြောင်းလဲဖြစ်လာလိမ့်မယ်အဲ့လိုအစိုးရအပြောင်းလဲဖြစ်သွားရင်เนาะရွေးကောက်ပွဲလှုပ်လိုက်လို့ရွေးကောက်ပွဲကနေတက်လာတဲ့အစိုးရဒီစစ်အစိုးရမဟုတ်တော့ဘူးစစ်အာဏာရှင်မဟုတ်တော့ဘူးရွေးကောက်ခံအစိုးရဖြစ်သွားပြီအဲ့ဒီအတွက်ကြောင့်မြန်မာနိုင်ငံမှာဒီရွေးကောက်ပွဲကနေတက်လာတဲ့တရားဝင်အစိုးရပေါ်လာပြီးမြန်မာနိုင်ငံမှာအစိုးရအပြောင်းလဲဖြစ်သွားပြီဆိုရင်လာမဲ့2029မှာဒီကုလသမဂ္ဂဆိုင်ရာနိုင်ငံကိုယ်စားလှယ်ရွေးချယ်ပွဲမှာ
ဒီရွေးကောက်ပွဲကနေတက်လာတဲ့နော်စစ်တပ်အစိုးရကဥကြုံမှုထုံးနေရာကိုအစားထိုးပေးလိုက်ပဲအဲ့တော့ပြောချင်တာကကျွန်တော်တို့တော်လန်ရေးအင်အားစုတွေနိုင်ငံရေးကိုအမှန်ကန်နားလည်ရမယ် online ပေါ်ကဗျမ်းပရာတွေဘယ်လိုလဲဒီစိတ်တက်ကြွစေဖို့ဆိုပြီးတော့မှတကယ်အခြေအနေမှန်ကိုမပြောပြဘဲနဲ့အီလေးဆွဲနေရင်ဗျာဒီပေါ်မှာတာယာနေရင်ကျွန်တော်တို့တကယ်အားစိုက်တဲ့တော်လန်ရေးကိုအားမစိုက်ပဲနေမှာဆိုလို့ကျွန်တော်ကတော့ကျွန်တော်ရဲ့စိတ်သဘောထားအရင်အမှန်ကတော့ပြည်သူလူထုကိုရင်ဆိုင်နေရတဲ့နိုင်ငံရေးအခြေအနေအမှန်ကိုပြောပြပြီးတော့မှပြည်သူလူထုကိုယ်တိုင်ကအားစိုက်ထုတ်ပြီးတော့တော်လန်ရေးကိုအားနဲ့မှန်နဲ့လုပ်စေချင်တယ်စိတ်သက်ခွန်အားတက်ကြွဖို့ဆိုပြီးတော့မှဘယ်လိုလဲစိတ်အာသာဖြေနေတဲ့အရာမျိုးတွေမပြောစေချင်ဘူးဒါကြောင့်မို့လို့ဒီနေ့ကျွန်တော်ပြောချင်တာကဒီတော်လန်ရေးကိုကျွန်တော်တို့မပြတ်အောင်ဖြတ်ရမယ်ဒီတော်လန်ရေးကိုဖြတ်ဖို့ဆိုရင်ကျွန်တော်တို့မှာလုံလောက်တဲ့လက်နက်ခဲယမ်းလိုအပ်တယ်အဲ့တော့PDF တွေကလည်းဘယ်လိုလဲ PDF တွေကကျွန်တော်တို့ PDF တွေက Power Ranger တွေမဟုတ်ဘူးဒုတ်ပြီးဓာပြီးကြည်ပြီးနေတဲ့လူတွေမဟုတ်ဘူးစစ်တပ်ကကိုယ့်ထက်လက်နက်ခဲယမ်းအင်အားကြီးတယ် PDF တွေမှာစစ်တပ်ရဲ့ဒီတဝက်လောက်မှလက်နက်ခဲယမ်းအင်အားမရှိရင်ဒီစစ်တပ်ကိုတိုက်ဖို့ကျွန်တော်တို့မဖြစ်နိုင်ဘူးအဲ့ဒီတော့တော်လန်ရေးကိုလည်းမြန်ပြီးကျင်တယ်တော်လန်ရေးကိုလည်းမြန်ပြီးကျင်တယ်ဆိုရင်ကျွန်တော်တို့အားလုံးကဒီရွေးကောက်ပွဲမတိုင်ခင်2 လအတွင်းမှာနဲ့အားနဲ့အရင်ကထက်ကို2 ဆတိုးပြီးတော့ကျွန်တော်တို့ဒီတော်လန်ရေးကိုပါဝင်မှကိုရမယ်ဒီရွေးကောက်ပွဲပြီးသွားရင်ဘလို့ပဲအလိမ်အညာရွေးကောက်ပွဲလို့ပဲပြောအတုအယောင်ရွေးကောက်ပွဲလို့ပဲပြောပြိုင်ဘက်မရှိဘဲနဲ့ပြိုင်တဲ့ရွေးကောက်ပွဲလို့ပဲပြောနိုင်ငံတကာကရုပ်တရက်တော့သူတို့ဂုံတိတ်ခါကိုဆယ်တဲ့အနေနဲ့ရွေးကောက်ပွဲကိုလက်မခံပါဘူးဘာညာဆိုပြီးတော့နေလိုက်မယ်နောက်တစ်နှစ်2 နှစ်ကြာလာရင်စစ်တပ်နဲ့ပို့ပြီးတော့မှပူးပေါင်းလာမယ်ပို့လုပ်မယ်ရွေးကောက်ပွဲကနေတက်လာတဲ့အစိုးရကိုတဖြည်းဖြည်းနဲ့အတိမတ်ပြုလာလိမ့်မယ်ဒါကနိုင်ငံတကာတွေကလုပ်နေတဲ့ထုံးစံပဲရုပ်တရက်မှာတော့သူတို့ရဲ့တိတ်ခါကိုဆယ်တဲ့အနေနဲ့စစ်တပ်ကလုပ်တဲ့ရွေးကောက်ပွဲကအတုအယောင်ပါလက်မခံပါဘူးစောက်ကြည်ရေးကိုယ်စားလှယ်မလွတ်ပါဘူးအတိမတ်မပြုပါဘူးဘလို့ပဲပြောရွေးကောက်ပွဲပြီးသွားတာနဲ့စစ်တပ်ကလွတ်တော်ခေါ်မယ်လွတ်တော်ခေါ်တာနဲ့ရွေးကောက်ပွဲကနေတရားဝင်အစိုးရတက်လာမယ်ရွေးကောက်ပွဲနဲ့တရားဝင်အစိုးရတက်လာလို့နိုင်ငံတကာကရုပ်တရက်ချက်ချင်းဆိုသလိုအတိမတ်မပြုပေမဲ့တစ်နှစ်2 နှစ်ကြာလာရင်အတိမတ်ပြုလာမယ်အာဏာကို2029အဲ့တော့ကုလသမဂ္ဂကိုယ်စားလှယ်ကို2 နှစ်တစ်ကြိမ်ရွေးတယ်နော်2 နှစ်တစ်ကြိမ်ရွေးတယ်2021မှာရွေးတယ်အဲ့ဒီချိန်တုန်းကကုလသမဂ္ဂမှာတရားဝင်အစိုးရဖြစ်နေတာက NLD အစိုးရဖြစ်တဲ့အတွက်ကြောင့်ဦးကျော်မိုးထွန်းကိုထပ်ခန့်တယ်21ကနေခတ်တယ်ဆိုတော့22 23အခု23ကနေထပ်ခန့်တယ်24 25အခု25မှာထပ်ခန့်တယ်ဘာကြောင့်ခန့်တာလဲဆိုတော့ကျွန်တော်တို့ဆန္ဒပြတောင်းဆိုလို့ခန့်တာလည်းမဟုတ်ဘူးเนาะတော်လန်ရေးကိုအားပေးလို့ခန့်တာလည်းမဟုတ်ဘူးသူတို့ရဲ့စာချုပ်စာတမ်းအရာနိုင်ငံတကာဥပဒေအရဦးကျော်မိုးထွန်းပြန်ခန့်တာဘာလို့လဲဘာဖြစ်လို့လဲဆိုတော့ဦးကျော်မိုးထွန်းကိုကုလသမဂ္ဂကိုယ်စားလှယ်အဖြစ်နဲ့ခန့်ထားတာက NLD အစိုးရကခန့်ထားတယ်အခုချိန်ထိကကုလသမဂ္ဂမှာတရားဝင်အစိုးရက NLD အစိုးရဖြစ်တဲ့အတွက်ကြောင့်ဦးကျော်မိုးထွန်းကိုပြန်ပြီးတော့ရွေးချယ်တာเนาะကျွန်တော်တို့လူစုလူဝေးနဲ့အမေရိကန်မှာဆန္ဒပြလို့ရွေးချယ်တာလည်းမဟုတ်ဘူးကျွန်တော်တို့ online ပေါ်ကနေတောင်းဆိုလို့ဦးကျော်မိုးထွန်းကိုခန့်တာလည်းမဟုတ်ဘူးနိုင်ငံတကာကသူတို့ဥပဒေနဲ့သွားတယ်ဥပဒေနဲ့အလုပ်လုပ်တယ်ပြောချင်တာက2025မှာတရားဝင်အစိုးရမပေါ်သေးတဲ့အတွက်ကြောင့်ဦးကျော်မိုးထွန်းကိုထပ်ခန့်တာဒါဦးကျော်မိုးထွန်းကကုလသမဂ္ဂမှာဘယ်လောက်ထိနေခွင့်ရမလဲနောက်ထပ်2 နှစ်2029ထိနေခွင့်ရအောင်မယ်2029ကြာရင်ဒီမှာမြန်မာနိုင်ငံမှာရွေးကောက်ပွဲလုပ်နေပြီ2029ကြာရင်ဒါရွေးကောက်ပွဲနဲ့တရားဝင်အစိုးရပေါ်လာရင်အဲ့ဒီတရားဝင်အစိုးရကဦးကျော်မိုးထွန်းကိုဖယ်ရှားခွင့်ရှိသွားပြီအာဏာသိမ်းစစ်တပ်မဟုတ်တော့ရွေးကောက်ပွဲကနေတက်လာတဲ့တရားဝင်အစိုးရဖြစ်တဲ့အတွက်ကြောင့်ဦးကျော်မိုးထွန်းကို2029မှာမောင်းထုတ်လို့ရပြီအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့တော်လှန်ရေးစ조사ဖို့နောက်ဆုံးအခွင့်အရေးဒီရွေးကောက်ပွဲမပြီးခင်
ဒီရွေးကောက်ပွဲကိုမပြတ်ပြတ်အောင်ဖျက်မလားဒါမှမဟုတ်ရင်2029တိနောက်ဆုံးထားပြီးတော့ကျွန်တော်တို့တော်လှန်ရေးကိုလုပ်မလားဆိုတော့ကျွန်တော်တို့မှာရွေးချယ်စရာနီးလက်နှစ်ခုပဲရှိတယ်အဲ့တော့တေချာတာကတော့ကျွန်တော်တို့ဒီတော်လှန်ရေးကိုအမြန်ဆုံးပြီးကျင်ရင်ဒီရွေးကောက်ပွဲကိုမပြတ်ပြတ်အောင်ကျွန်တော်တို့ဖျက်မှကိုရမယ်အဲ့လိုရွေးကောက်ပွဲပြတ်အောင်ဖျက်ဖို့ဆိုရင်လေနဲ့ဖျက်လို့မရဘူးစစ်တိုက်ပြီးဖျက်မှရမယ်စစ်တိုက်ပြီးဖျက်ဖို့ဆိုရင်ကျွန်တော်တို့ရဲဘော်တွေမှာလုံလောက်တဲ့လက်နက်ခဲယမ်းလူအင်အားလက်နက်အင်အားရှိဖို့လိုအပ်တယ်အခုဆိုရင်ကျွန်တော်တို့တနိုင်ငံလုံးမှာ PDF အင်အားအနည်းဆုံး3သိန်းရှိတယ်ဒါ PDF ပဲပါသေးတာเนาะတိုင်းရင်းသားတပ်တွေမပါသေးဘူးအဲ့တော့အခုလက်ရှိကျွန်တော်တို့တော်လှန်ရေးအင်အားကစစ်တပ်ထက်ကို3ဆများတယ်အခုလက်ရှိမြန်မာနိုင်ငံမှာတော်လှန်ရေးအင်အားကစစ်တပ်ထက်ကိုအင်အား3ဆများတယ်ဒါကလူအင်အားကိုပြောတာအဲကျွန်တော်တို့မှာဘာလို့သေးလဲလက်နက်အင်အားလို့သေးတယ်အဲ့ဒီလက်နက်အင်အားကစစ်တပ်ကတော့ရှင်းတယ်သူကနှစ်ပေါင်း80ကျော်တည်ဆောက်ထားတယ်နိုင်ငံတော်ရဲ့ဗန်နာအခွန်တွေတုံးပြီးစုထားတယ်စစ်တပ်မှာလက်နက်ခဲယမ်းတွေအများကြီးရှိတယ်ကျွန်တော်တို့တော်လှန်ရေးမှာကတော့ပြည်သူကလှူတဲ့ပြည်သူကထောက်ပံ့တဲ့ပြည်သူကလှူတဲ့ပတ်စံနဲ့ပဲစေးဝယ်ရတယ်စားစရာဝယ်ရတယ်ကြည်စံဝယ်ရတယ်တနက်ဝယ်ရတယ်အဲ့ဒီဆိုတော့ကျွန်တော်တို့တော်လှန်ရေးဘက်မှာတော့ပြည်သူလှူတဲ့ပတ်စံပဲရှိတယ်အဲ့တော့ကျွန်တော်တို့ဒီတော်လှန်ရေးကိုနိုင်လဲနိုင်ကျင်တယ်အမြန်ဆုံးလဲပြီးကျင်တယ်เนาะမြန်မာပြည်တွင်းထဲမှာပြည်သူလူထုတွေရင်ဆိုင်နေရတဲ့ဒီစစ်ဘေးရှောင်တွေရင်ဆိုင်နေရတဲ့ဒုက္ခတွေကိုအမြန်ဆုံးအဆုံးသတ်ခြင်းလဲဆိုရင်ကျွန်တော်တို့အရင်ကထက်ကိုနှစ်ဆတိုးပြီးအားစိုက်ပြီးတော့တော်လှန်ရေးထဲမှာပါဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီလာမဲ့ရက်တူတူအတွင်းမှာဒီတော်လှန်ရေးကိုကျွန်တော်တို့အနိုင်ရဖို့မျှော်လင့်ပါတယ်အဲ့ဒီတော့ကြောင့်တချို့ကတော့ပြောကြတယ်ခုဘာလုပ်နေလဲတိုက်တော့လေစစ်တပ်ကိုတိုက်တော့လေနေပြည်တော်ကိုတိုက်တော့လေမန္တလေးကိုတိုက်တော့လေရန်ကုန်ကိုတိုက်တော့လေလို့တော့ပြောကြပါတယ်တိုက်ဖို့ကတော့လူကြီးပဲတိုက်လို့မရဘူး PDF အင်အားအနည်းဆုံး3သိန်းရှိတယ်ရန်ကုန်ကိုလည်းတနင်္လာရီအတွင်းမှာဝင်လာလို့ရတယ် PDF တွေရန်ကုန်မြို့ပတ်ပတ်လဲကိုဝိုင်းထားတယ်မန္တလေးကို PDF တွေတနင်္လာရီအတွင်းဝင်လာလို့ရတယ်မန္တလေးမြို့ကို PDF တွေပတ်ပတ်လဲဝိုင်းထားတယ်နေပြည်တော်ကိုလည်းတနင်္လာရီအတွင်း PDF တွေဝင်ပြီးတိုက်လို့ရတယ်ပတ်ပတ်လဲဝိုင်းထားပြီးဘာပဲလို့လဲကျွန်တော်တို့မှာလက်နက်ခဲယမ်းပဲလို့တယ်စစ်တိုက်တယ်ဆိုတာသူလည်းပြစ်တယ်ကိုလည်းပြစ်တယ်သူလည်းသိမယ်ကိုယ့်ဘက်လည်းဒဏ်ရာရမယ်ဒဏ်ရာရရင်ဆေးကုဖို့ဆေးလို့တယ်အဲ့တော့ကုံသွားတဲ့ကြည်စံတွေကိုထပ်ဖြည့်ဖို့အတွက်ကြည်စံလို့တယ်စစ်တိုက်တဲ့ရဲဘော်တွေအာဟာရရှိအောင်စားဖို့ပတ်စံလို့တယ်ရိတ်ခါလို့တယ်အဲ့ဒါတွေအကုန်လုံးကကျွန်တော်တို့ပြည်သူလူထုကထောက်ပံ့မှပဲရမယ် PDF တွေကစစ်လဲတိုက်ရသေးတယ်ကိုတိုင်လဲစပားဆိုင်ပဲဆိုင်ပြီးတော့ရှာစားရမယ်ဆိုရင်အဆင်မပြေဘူးဖြစ်လို့လည်းမရဘူးအဲ့တော့ဘာလုပ်ရမလဲပြည်သူပဲထောက်ပံ့ရမယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့ဒီပြည်တွင်းပြည်ပမှာရှိကြတဲ့ပြည်သူတွေအားလုံးနိုင်ငံသားတယောက်ရဲ့တာဝန်အသိစိတ်နဲ့ဒီတော်လှန်ရေးတဲ့ကိုအားလုံးအရင်ကထက်နှစ်ဆတိုးပြီးတော့ပါဝင်ပေးကြပါเนาะကျွန်တော်တို့ကနေပြည်တော်ကိုလည်းအမြန်တိုက်တော့ရန်ကုန်ကိုလည်းအမြန်တိုက်တော့မန္တလေးကိုလည်းအမြန်တိုက်တော့ဆိုပြီးတိုက်သွင်းနေပြီမဲ့လို့တကယ်လက်တွေ့မှာကျွန်တော်တို့လက်နက်ခဲယမ်းတွေစေဝါတွေစားနပ်ရိက္ခာတွေအများကြီးလိုအပ်ပါတယ်အဲ့ဒီဟာတွေအကုန်လုံးတော့ကကျွန်တော်တို့ပြည်သူလူထုတွေအားလုံးတယောက်ချင်းစီတိုင်းကနိုင်ငံသားတယောက်ရဲ့တာဝန်အသိစိတ်နဲ့အားလုံးပါဝင်ပေးရင်ကျွန်တော်တို့ဒီတော်လှန်ရေးကတေချာပေါက်အောင်မြင်မှာပါအဲ့တော့ပြောချင်တာကကျွန်တော်တို့တော်လှန်ရေးမှာနောက်ဆုံးအခွင့်အရေးအနေနဲ့စူးစမ်းဖို့ကျွန်တော်တို့နှစ်ပဲအချိန်ရတော့မယ်အဲ့လိုလဲဆိုတော့အခု2025မှာရွေးကောက်ပွဲပြီးသွားလို့စစ်တပ်ကလှုပ်တဲ့အတုအယောင်ရွေးကောက်ပွဲပြီးသွားလို့ရွေးကောက်ခံအစိုးရတက်လာရင်နောက်2029မှာဒီကုလသမဂ္ဂရဲ့နိုင်ငံကိုစားပြုတန်အမတ်ရွေးချယ်ခန့်အပ်ပွဲမှာအဲ့ဒီစစ်တပ်ရဲ့ရွေးကောက်ပွဲကနေတက်လာတဲ့အစိုးရကဦးကျော်မိုးထွန်းကိုဖြုတ်ချလိုက်လို့ရတယ်။အဲဆိုသူကစစ်အာဏာသိမ်းအစိုးရမဟုတ်တော့ဘူး။ရွေးကောက်ပွဲကနေတက်လာတဲ့တရားဝင်အစိုးရဖြစ်တဲ့အတွက်ကြောင့်ဦးကျော်မိုးထွန်းကိုဖြုတ်ချပိုင်ခွင့်ရှိတယ်။အခုကုလသမဂ္ဂကဦးကျော်မိုးထွန်းကိုထက်ခန့်ထားတယ်ဆိုတာကတော်လှန်ရေးကိုအားပေးလို့မဟုတ်ဘူးကျွန်တော်တို့က online ပေါ်ကနေတောင်းဆိုနေလို့ခန့်တာလည်းမဟုတ်ဘူးနိုင်ငံတကာဥပဒေမှာအဲ့ဒါလိုလုပ်လို့မရဘူးသူတို့ရဲ့လှုပ်ထုံးလုပ်နည်းတွေရှိတယ်သူတို့ရဲ့ဥပဒေတွေရှိတယ်အခုဦးကျော်မိုးထွန်းကိုပြန်ခန့်တယ်ဆိုတာကအခုချိန်ထိ2025ကုန်2026
တလပိုင်းအထိကုလသမဂ္ဂရဲ့မြန်မာနိုင်ငံတရားဝင်အစိုးရကအမေစုအစိုးရဖြစ်တယ် NLD အစိုးရဖြစ်နေသေးတယ်အဲ့ဒါဘယ်ချိန်ကြီးဖြစ်မှာလဲဆိုတော့2026တလပိုင်းအထိကုလသမဂ္ဂမှာတရားဝင်အစိုးရကအမေစုအစိုးရ2026တလပိုင်းရဲ့နောက်ကိုကြော်သွားရင်အမေစုအစိုးရမဟုတ်တော့ NLD အစိုးရမဟုတ်တော့ဒီမှာ2025မှာရွေးကောက်ပွဲပြီးသွားရင်အဲ့ဒီရွေးကောက်ခံအဲ့ဒီစစ်တပ်ရဲ့ရွေးကောက်ပွဲကနေတက်လာမဲ့အစိုးရကတရားဝင်အစိုးရဖြစ်သွားလိမ့်မယ်ဒါကြောင့်မို့လို့ဒီရွေးကောက်ပွဲကအရန်အရေးကြီးပါတယ်ဒီရွေးကောက်ပွဲကိုကျွန်တော်တို့မပြတ်အောင်ဖျက်ရပါမယ်ရွေးကောက်ပွဲကိုလည်းဖျက်မယ်တော်လှန်ရေးကိုလည်းဆက်တိုက်မယ်တစ်နှစ်3-4 လအတွင်းမှာဒီတော်လှန်ရေးကိုအပြီးအနိုင်တိုက်မှတာလေကျွန်တော်တို့တော်လှန်ရေးကအမြန်ဆုံးအောင်မြင်မှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ပြည်သူတွေအားလုံးတက်နိုင်တဲ့ဘက်ကနေပါဝင်ပေးကြဖို့အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ကเนาะကျွန်တော်တို့ PDF တွေဒီတော်လှန်ရေးကိုထောက်ပံ့နေတဲ့ပြည်သူတွေကတိုင်းပြည်နဲ့လူငယ်တွေရဲ့အနာဂတ်အတွက်တော်လှန်ရေးလုပ်တယ်เนาะအဲ့တော့ဟိုဘက်စစ်တပ်ကိုထောက်ခံနေတဲ့လူတွေကသူတို့ရဲ့မိသားစုကောင်းစားရေးအတွက်တိုင်းပြည်ကိုဖျက်ဆီးနေကြတာเนาะဒီတိုင်းပြည်ဒီလူငယ်တွေရဲ့အနာဂတ်ဟာစစ်အာဏာရှင်စစ်ဗိုလ်ချုပ်တွေဖြစ်စေချင်တယ်လို့ဖြစ်ခွင့်ပေးလိုက်လို့မရဘူးစစ်အာဏာရှင်တွေဟာတိုင်းပြည်နဲ့ပြည်သူကိုအောက်ဆုံးထိဆွဲချငရဲသမျှပူလောင်အောင်လုပ်ပြည်သူနဲ့ပြည်သူလူထုကိုအမှောင်ထုထဲကိုဆွဲသွင်းပြီးတော့ကျွံပြုတ်နှိပ်စက်နေတာအဲ့ဒါစစ်ဗိုလ်ချုပ်တွေကသူတို့အလုပ်ကိုသူတို့လုပ်နေတာအဲ့တော့စစ်အာဏာရှင်တွေဒါသူတို့မိသားစုထာဝရချမ်းသာကြွယ်ဝရေးသူတို့မိသားစုတောက်ပရေးအတွက်မြမပြည်သူတွေကိုအတုံးချကျွံပြုတ်နေတာအဲ့တော့စစ်ဗိုလ်ချုပ်တွေအတွက်ကမြန်မာနိုင်ငံမှာလူဖြစ်လာတဲ့လူတိုင်းကသူတို့အတုံးချဖို့เนาะသူတို့မိသားစုချမ်းသာကြွယ်ဝဖို့မြန်မာပြည်သူလူထုကလူဖြစ်လာတယ်လို့ပဲသူတို့ကသဘောထားကြတာဗျာဒီစစ်တပ်ကလေအဲ့ဒီတော့ဒီစစ်တပ်ထောက်ခံတဲ့လူတွေကလည်းဒီအတိုင်းပဲမြန်မာပြည်မှာစစ်တပ်ကလူတွေကိုဘလောက်ပဲတက်စစ်တပ်ကလေရင်တွေနဲ့ဘုံဘလောက်ပဲကြဲဒီစစ်တပ်ကိုထောက်ခံနေတဲ့လူတွေကသူတို့မိသားစုကောင်းစားရေးအတွက်စစ်တပ်ကိုထောက်ခံတာအဲ့တော့ကျွန်တော်တို့ပြည်သူကျွန်တော်တို့တော်လှန်ရေးပြည်သူလူထုကတိုင်းပြည်ရဲ့နဲ့အနာဂတ်အတွက်တော်လှန်ရေးလုပ်တယ်စစ်တပ်ထောက်ခံတဲ့လူတွေကသူတို့မိသားစုကောင်းစားရေးအတွက်သူတို့လူတက်တယ်တိုင်းပြည်ကိုဖျက်ဆီးတယ်အခုကျွန်တော်တို့တော်လှန်ရေးကဘလောက်ထိအောင်မြင်မှုရနေပြီလဲဆိုရင်ဒီနေ့စစ်တပ်ကကထိန်ပွဲလုပ်တယ်เนาะဒီစစ်တပ်ကကိုးကွယ်တဲ့ဖုန်ကြီးကျောင်းရဲ့ကထိန်ပွဲအဲ့ဒါကိုမြို့ပတ်ပြီးတော့ဒီပဒေတပင်တွေလှည့်တယ်ပေါ့ကွာတနည်းအားဖြင့်ပြောရရင်ဘာသာရေးကိုအတုံးချပြီးတော့စစ်တပ်ကเนาะကလေးငယ်တွေစစ်ဘေးရှောင်တွေကိုဘုံကျဲပြီးတက်ဖြတ်နေတာတွေကိုဖုံးကွယ်ခြင်းလို့တနည်းအားဖြင့်เนาะစစ်တပ်ကဒီဝါဆိုလာပြည့်နေမရှောင်တည်င်းကျို့လာပြည့်မရှောင်ရက်ကြီးခါကြီးတောင်မှသူတို့ကိုသူတို့ဗုဒ္ဓဘာသာပါအမျိုးဘာသာသာသနာကာကွယ်စောင့်ရှောက်သူပါလို့ပြောတဲ့စစ်တပ်ကဒီတည်င်းကျို့လာပြည့်မှာလေရင်တွေနဲ့ဘုံကျဲတာကလေးသူငယ်အပါအဝင်လူအယောက်60ကျော်100နီးပါးလောက်တည်သွားတယ်အဲ့ဒါတည်င်းကျို့လာပြည့်နေနော်တည်င်းကျို့လာပြည့်နေမှာဝါဆိုလာပြည့်တုန်းကလည်းအဲ့ဒီအတိုင်းပဲဝါဆိုလာပြည့်နေဆိုပြီးတော့လူတွေကဖုံးကြောင်းတွေသွားကြတယ်စစ်တပ်ကအဲ့ဒီဖုံးကြီးကြောင်းကိုလေရင်တွေနဲ့ဘုံကျဲလိုက်တာလူ100ကျော်တည်တယ်တနိုင်ငံလုံးအတိုင်းတာနဲ့ဒီနေ့ကြတော့စစ်တပ်ကအမျိုးဘာသာသာသနာကာကွယ်စောင့်ရှောက်သူပါဆိုပြီးတော့မှစစ်တပ်ကကိုးကွယ်တဲ့ဖုံးကြီးကြောင်းကထိန်ပွဲလုပ်တာကိုကားတွေနဲ့မြို့ပတ်ပြီးတော့လှည့်တာအမှန်ကတော့ဖုံးကြီးကြောင်းနဲ့စစ်တပ်နဲ့ကနီးလေးဒီတိုင်းသွားလိုက်လို့ရတယ်ဒါပေမဲ့စစ်တပ်ကမသွားဘူးဘာလို့လဲဆိုတော့အဲ့ဒီကထိန်လှဲ့တဲ့ပတိတပင်တွေကိုကားပေါ်တင်ပြီးတော့တမျိုးလုံးကိုပတ်တယ်အဲ့ဒီမြို့လေကောင်ကြီးမှာတော့မှစစ်တပ်ကဘလို့မြို့ပတ်လဲဆိုတော့လုံခြုံရေးအပြည့်စုံနဲ့ပတ်တယ်ဟုတ်ရှေ့ကဒီလက်နက်ကြီးတွေတည်ထားတဲ့ကားကရှေ့ကနေသွားဒီလက်နက်ကြီးတွေနဲ့ဒီစစ်တီအင်အားလုံခြုံရေးအပြည့်နဲ့ကားကအနောက်မှာနေပြီးတော့ဒီ drone တွေဘာတွေကိုဖြတ်မဲ့
ဒီဟိုဂျမ်မာလို့ခေါ်တာပေါ့ဗျာဂျမ်မာဆိုတော့ဒီဒရုန်းတွေပါတွေဝဲလာရင်အဲ့ဒီဂျမ်မာကနေဖျက်ချလိုက်မှာပေါ့နော်ပြောချင်တာကစစ်တပ်ကဘယ်လောက်ထိကြောက်လဲဆိုတော့လေအဲ့ဒီဗဒေတပင်လှဲ့တာတောင်မှစစ်တီလက်နက်အင်အားအပြည့်စုံနဲ့လှည့်ရတယ်ဒါကမြို့ထဲမှာနော်တိုင်းရင်းသားပြည်နယ်တွေမဟုတ်သေးဘူးရခိုင်လည်းမဟုတ်သေးဘူးချင်းလည်းမဟုတ်သေးဘူးကချင်လည်းမဟုတ်သေးဘူးအညာလည်းမဟုတ်သေးဘူးမြို့ထဲမှာတောင်မှစစ်တပ်ကအဲ့လောက်ထိကြောက်နေပြီဒါဆိုကျွန်တော်တို့တော်လှန်ရေးကဘယ်လောက်ထိအောင်မြင်လာပြီလဲဆိုတာအဲ့ဒါသက်သေပဲစစ်တပ်ကမြို့ထဲမှာကိုကြောက်နေရပြီဆိုရင်ဒါသက်သေပဲကျွန်တော်တို့တော်လှန်ရေးကဘယ်လောက်ထိအောင်မြင်နေတယ်လဲဆိုတာခုဆိုရင်ကြားဘူးလားလွန်ခဲ့တဲ့4-50နှစ်လောက်တုန်းကဆိုရင်ငါတမက်ကဘယ်အရာရှိပါငါသမီးကဘလို့အရာရှိပါငါသားကဘယ်စစ်ဖို့ဘယ်ဌာနကဆိုပြီးအမြဲတမ်းကြွားတဲ့လူတွေအခုသူတို့ကြွားသေးလားဈေးသွားရင်လေဟိုချင်းတောင်လေးဆွဲပြီးတော့ငါတမက်ကဘာဘူနော်ဆိုပြီးတော့မှလေလူတွေကိုချင်းချောက်တယ်လို့ဘာလို့လှုပ်တဲ့လူတွေအခုကြွားသေးလားမကြွားတော့ဘူးသူတို့ကြောက်သွားပြီအခုဆိုရင်စစ်တပ်ကလူတို့ကိုကြောက်အောင်ဆိုပြီးတော့မှဖျဲချောက်တယ်လေနီးမျိုးစုံနဲ့ဖျဲချောက်တယ်လေရင်တွေနဲ့ဘုံကျဲတယ်လက်နက်ကြီးတွေနဲ့ပစ်တယ်နော်မြို့ထဲမှာနေတဲ့လူဆိုရင်တော်လှန်ရေးကိုထောက်ခံလို့ဆိုပြီးတော့အကြောင်းပြလို့လေဟိုပို့အောက်မှာဒီအသေးလေးပေးလိုက်တာတောင်မှဖမ်းတယ်လေအမှန်ကအဲ့ဒါစစ်တပ်ကပြည်သူကိုကြောက်အောင်ခြောက်တာဒါပေမဲ့ပြည်သူကမကြောက်ပဲနဲ့တကယ်ကြောက်နေရတာစစ်တပ်ဖြစ်နေတယ်ခုဆိုရင်မြို့ထဲမှာယူနီဖောင်းနဲ့တွားလာတဲ့စစ်သားမြင်ဘူးလားဘယ်စစ်ဗိုလ်တွေသွားလဲအရင်တုန်းကဆိုရင်အားလုံးသိတဲ့အတိုင်းပဲလေငါတမက်ကဘာဘူငါတမက်ကဘလို့အရာရှိဆိုပြီးဂုံယူနေတဲ့လူတွေဂုံယူနေတဲ့မိန်းမတွေအခုဂုံယူရဲလားငါတမက်ကဘာအရာရှိပါဆိုပြီးတော့အခုဂုံယူရဲလားမြို့ထဲမှာရွာထဲမှာရက်ကွက်ထဲမှာဈေးသွားရင်ငါတမက်ကဘလို့အရာရှိလစာဘလောက်ရတယ်ဘလို့ခွင်ကောင်းတယ်တလားကိုဘလောက်ခိုးရတယ်ဆိုတာမျိုးခုကြွားလာရှိတယ်လားမကြွားရဲတော့ဘာလို့လဲသူတို့ကြောက်သွားပြီအဲ့ဒါကကျွန်တော်တို့တော်လှန်ရေးရဲ့အောင်မြင်မှုပဲအဲ့ဒါကျွန်တော်တို့တော်လှန်ရေးအောင်မြင်မှုပဲเนาะအဲ့တော့နှစ်ပေါင်း80ထူထောင်လာတဲ့အာဏာရှင်စစ်တပ်ကအာဏာမသိမ်းခင်အချိန်ထိမြန်မာနိုင်ငံရဲ့စစ်တပ်ကကမ္ဘာအဆင့်40မှာရှိတယ်မြန်မာနိုင်ငံရဲ့စစ်တပ်အင်အားကအာဏာမသိမ်းခင်2020အထိကကမ္ဘာအဆင့်40မှာရှိတယ်အဲ့ဒီကမ္ဘာအဆင့်40မှာရှိတဲ့စစ်တပ်ကပြည်သူလူထုကိုတပ်ဖြတ်တာနဲ့နိုင်ငံဗန္ဒာခိုးတာကလွဲရင်ဘာအရေးချင်းမှမရှိဘူးเนาะမနေ့တနေ့ကမှစာတင်ကန်းတွေကနေဘောပင်ကင်ပြီးလက်ပလာနဲ့တော်လန်ရေးစလုပ်တဲ့လူငယ်တွေ2နှစ်3နှစ်အတွင်းမှာเนาะအဲ့ဒီကမ္ဘာအဆင့်40ပါဆိုတဲ့စစ်တပ်ကိုเนาะတရင်တမပေါင်းများစွာကိုတိုက်ခိုက်သိမ်းပိုက်ပြီးတော့မှကျွန်တော်တို့ PDF တွေအောင်မြင်စွာတိုက်ခိုက်သိမ်းပိုက်အောင်မြင်ခဲ့တယ်အဲ့တော့သူတို့ကမ္ဘာအဆင့်40ပါဆိုတဲ့စစ်တပ်နှစ်ပေါင်း80ကျော်တည်ဆောက်ထားပါတယ်ဆိုတဲ့စစ်တပ်ကတကယ်တမ်းတော့ဘာအရေးချင်းမှမရှိဘူးပြည်သူလူထုကိုတပ်ဖြတ်တာနဲ့နိုင်ငံပိုင်ဗန္ဒာတွေကိုခိုးတာကလွဲရင်ဘာအရေးချင်းမှမရှိဘူးအဲ့ဒါဆိုကျွန်တော်တို့တော်လှန်ရေးကဘယ်လောက်ထိအောင်မြင်နေပြီလဲဆိုတာသင်္ချာနီးနေတာတွက်ကြည့်လိုက်တော့เนาะကျွန်တော်တို့ PDF ရဲဘော်တွေဆိုတာသိတဲ့အတိုင်းပဲလေမနေ့တနေ့ကမှစာတင်ကန်းတွေကနေဘောပင်ကင်ပြီးတော့တောခိုသွားတဲ့လူငယ်တွေဒီကနေ့စစ်တပ်ရဲ့ဌာနချုပ်တွေတပ်ရင်တပ်မတွေအများကြီးကိုတိုက်ခိုက်သိမ်းပိုက်ပြီးတော့မှကိုပိုင်အုပ်ချုပ်နယ်မြေတွေတောင်မှထူထောင်ထားတယ်ရန်ကုန်မြို့ပတ်လေ PDF တွေဝိုင်းထားတယ်မန္တလေးပတ်လေကို PDF တွေဝိုင်းထားတယ်နေပြည်တော်ပတ်လေမှာ PDF တွေရှိတယ်အချိန်ခါပေးတာနဲ့အချိန်ရောက်ရင်အားလုံးတပြိုင်နက်တည်းဒီမြို့တွေအကုန်လုံးကိုအချိန်မရွေးဝင်သိမ်းလို့ရတယ်အဲ့ဒါကျွန်တော်တို့တော်လှန်ရေးရဲ့အောင်မြင်မှုပဲအခုဆိုရင်စစ်တပ်ကမြို့ထဲမှာတော့လွတ်လပ်သူတို့မတော်ရဲဘူးသူတို့ကြောက်နေတာเนาะအဲ့တော့ဘုံကထိန်ဗဒေတပင်လှဲ့တာတောင်မှအရှိကစစ်သားအယောက်20လောက်အနောက်ကစစ်သားအယောက်20လောက်နဲ့ဒီအလဲမှာရေဒါစက်ကြီးတွေထိုင်ပြီးတော့လုံခြုံရေးအပြည့်စုံနဲ့ဘုံကထိန်လှည့်ရတယ်အဲ့ဒါဆိုရင်စစ်တပ်ကဘယ်လောက်ထိရှုံးနေပြီလဲဆိုတာကတွေးကြည့်လိုက်ရင်မြင်သာတယ်အဲ့တော့ကျွန်တော်တို့ကဒီတော်လန်ရေးကိုမပြတ်ဒီရွေးကောက်ပွဲကိုမပြတ်အောင်ဖျက်ပြီးတော့မင်းအောင်နိုင်တဲ့မိသားစုကိုဒီနိုင်ငံကနေအမြန်ဆုံးမောင်းထုတ်နိုင်ကျွန်တော်တို့တော်လန်ရေးကအောင်မြင်ပြီကျ
ကျွန်တော်တို့မှာအများကြီးမလို့တော့ဘူးအားလုံးက ready ဖြစ်နေပြီတစ်ခုပဲလို့တယ်လက်နက်ခဲရန်နဲ့စေဝါရိတ်ခါတွေအဲ့ဒီအတွက်ကဘာလို့လဲဆိုပတ်စံလို့တယ်ပတ်စံအမြန်ဆုံးရရင်ကျွန်တော်တို့တော်နိုင်ရဓာတွေကိုအမြန်ဆုံးဖြည့်သိမ်းပြီးရင်လိုအပ်တဲ့လက်နက်ခဲရန်စေဝါရိတ်ခါတွေဖြည့်သိမ်းပြီးတာနဲ့ဒီစစ်ခွေးတွေကိုအမြန်ဆုံးတိုက်ထုတ်နိုင်တယ်အားလုံးမှာအစင်နဲ့ပြင်ဆင်ထားတယ်ကျွန်တော်တို့မှာတစ်ခုပဲလိုနေတယ်အဲ့ဒါအတွက်ကျွန်တော်တို့ပြည်တွင်းပြည်ပမှာရှိကြတယ်ကျွန်တော်တို့ပြည်သူလူထုတွေအားလုံးကိုတက်နိုင်တဲ့ဘက်ကနေကိုတက်နိုင်တဲ့အခန်းကဏ္ဍကနေအားလုံးပါဝင်ပေးကြပါကျွန်တော်ပြည်သူတွေအားလုံးတာဝန်အသိစိတ်နဲ့ဒီတော်လှန်ရေးကိုပါဝင်ပေးမယ်ဆိုရင်ရွေးကောက်ပွဲမတိုင်ခင်ဒီရွေးကောက်ပွဲမတိုင်ခင်မှာကျွန်တော်တို့ဒီလက်နက်ခဲယမ်းလိုအပ်နေတဲ့လက်နက်ခဲယမ်းတွေကိုဖြည့်ဆွမ်းနိုင်မယ်ဆိုရင်ဒီရွေးကောက်ပွဲကိုကျွန်တော်တို့တေချာပေါက်ဖြတ်နိုင်တယ်ရွေးကောက်ပွဲပြတ်သွားပြီဆိုရင်နောက်ထပ်ဆက်သိမ်းဖို့ကဘာမှမခက်ခဲတော့ဘူးလွယ်လေးပဲအဓိကဒီရွေးကောက်ပွဲပြတ်သွားဖို့ပဲရွေးကောက်ပွဲပြတ်သွားရင်3-4-5 လအတွင်းနေပြည်တော်ကိုဝင်သိမ်းလို့ရတယ်အဲ့တော့ကျွန်တော်တို့ဒီရွေးကောက်ပွဲကိုကျွန်တော်တို့တနိုင်ငံလုံးစစ်ကြုံဘဝကနေလွတ်မြောက်ဖို့အတွက်ပထမဦးဆုံးအနေနဲ့ဒီရွေးကောက်ပွဲကိုအရင်ဖြတ်ရမယ်ရွေးကောက်ပွဲပြီးတာနဲ့နေပြည်တော်ရန်ကုန်မန္တလေးမြို့ကြီးတွေကိုတက်သိမ်းလိုက်ရတဲ့ဒီစစ်အာဏာရှင်တွေ automatic ပြုတ်ကျသွားမယ်စစ်အာဏာရှင်တွေပြုတ်ကျသွားတာနဲ့တိုင်းပြည်အနှံ့မှာရောက်နေတဲ့မြန်မာနိုင်ငံမှာအနှံ့မှာရောက်နေတဲ့စစ်သားတွေကသူ့အလိုလို automatic လက်နက်ချသွားလိမ့်မယ်ကျွန်တော်တို့အခုဆိုရင်အကြမ်းဖက်အာဏာသိမ်းရဲ့စစ်တပ်သူတို့ရဲ့စစ်သားတွေကနေစုံနေပြားတွေရောက်နေပြီထိုင်းမြန်မာနယ်စပ်ကိုရောက်နေတယ်နော်အိန္ဒိယနယ်စပ်ကိုရောက်နေတယ်ရှမ်းမြောက်ကိုရောက်နေတယ်တရုတ်နယ်စပ်ကိုရောက်နေတယ်ကျွန်တော်တို့တော်လိုင်းရဲဘော်တွေအားလုံးဒီတက်ရင်တမဌာနချုပ်တွေကိုဝင်သိမ်းပြီးတော့ဒီအကြမ်းဖက်စစ်ခွေးခေါင်းဆောင်တွေကိုတုတ်တင်ရှင်းလင်းလိုက်ပြီဆိုရင်အဲ့ဒီနေစုံနယ်ပြားကိုရောက်နေတဲ့စစ်သားတွေအကုန်လုံးကသူတို့အလိုလိုလက်နက်ချသွားလိမ့်မယ်ကျွန်တော်တို့ကစစ်သားတယောက်မကြံလိုက်ပြီးတပ်ဖြတ်နေစရာလည်းမလိုဘူးအဓိကအဲ့ဒီစစ်ခွေးအကောင်ကြီးကြီးတွေကိုကျွန်တော်တို့ရှင်းထုတ်လိုက်နိုင်ရင်ကြံတဲ့နေစုံနယ်ပြားကိုရောက်နေတဲ့စစ်သားတွေကသူတို့ဟာသူတို့အလိုလိုလက်နက်ချသွားလိမ့်မယ်ကျွန်တော်တို့ကတယောက်မကြံသွားပြီးတပ်ပစ်နေစရာမလိုဘူးအဓိကရေးကြည့်တာအဲ့ဒီတက်ရင်တက်မဌာနချုပ်တွေကိုကျွန်တော်တို့ဝင်သိမ်းနိုင်ဖို့ပဲเนาะအဲ့ဒီမြို့ကြီးတွေတက်ရင်တက်မဌာနချုပ်တွေအဲ့ဒီအမိတ်ပေးနေတဲ့ဌာနချုပ်တွေကိုကျွန်တော်တို့ကဝင်သိမ်းနိုင်ရင်နေစုံနယ်ပြားရောက်နေတဲ့စစ်သားတွေအကုန်လုံးလက်နက်ချသွားလိမ့်မယ်ကျွန်တော်တို့ကဟိုတနိုင်ငံလုံးကစစ်သားတွေကိုတယောက်မကြံတပ်ပစ်စရာမလိုဘူးအဲ့ဒီမြို့ကြီးပြကြီးအဲ့ဒီမြို့ကြီးတွေကတက်ရင်တက်မဌာနချုပ်တွေကိုကျွန်တော်သိမ်းနိုင်ရင်ကို automatic တော်လှန်ရေးကအနိုင်ရတယ်အဲ့တော့ကျွန်တော်တို့မှာဘာလို့လဲလက်နက်ခဲယမ်းလို့တယ်အဲ့ဒီလက်နက်ခဲယမ်းကိုဘာနဲ့ဝယ်ရမှာလဲဆိုတော့ပတ်စံနဲ့ဝယ်ရမှာကျွန်တော်တို့မှာစက်ရုံလည်းမရှိဘူးတရေဝင်လည်းဝယ်မရဘူးမှောင်ခိုကနေဝယ်ရတယ်ပုံမှန်ဈေးထက်ပိုပြီးဈေးကြီးတယ်ကျွန်တော်တို့ PDF တွေအဲ့ဒီတော့ကျွန်တော်တို့မှာပတ်စံတွေအများကြီးလိုအပ်တယ်အဲ့တော့ကျွန်တော်တို့တော်လှန်ရေးပြည်သူများအားလုံးတက်နိုင်တဲ့ဘက်ကနေပါဝင်ထောက်ပံ့ပေးကြဖို့အားလုံးကိုတိုက်တွန်းပါတယ်เนาะအဲ့တော့ကျွန်တော်တို့ကြည်စံဘိုးတွေလာပြီးတော့လှူပေးကြပါကိုနဲ့ရင်းနှီးရာကိုနဲ့နီးစက်တဲ့ PDF အဖွဲ့တွေကိုလည်းလှူပါနီးစက်တဲ့အဖွဲ့တွေမရှိရင်ကျွန်တော်တို့နဲ့ဆက်သွယ်ပြီးတော့ဝိုင်းဝန်းပြီးတော့လှူပေးကြပါကျွန်တော်တို့ကြည်စံဘိုးကိုလှူခံနေပါတယ်အများကြီးလည်းလိုအပ်နေပါတယ်เนาะအဲ့တော့ဒီပြိုင်ပွဲကတာမန်ဖြောပြရေးပွဲမဟုတ်ဘူးเนาะဟိုဘောလုံးပွဲလိုမျိုးချင်းလုံးပွဲလိုမျိုးတာမန်အားကစားဖြောပြရေးပွဲမဟုတ်ဘူးဒီပြိုင်ပွဲကလူအရင်းမြစ်ငွေအရင်းမြစ်စိတ်သက်ခွန်အားနဲ့ပေးဆက်ခြင်းတွေနဲ့ရှင်ပြိုင်ရတဲ့ပြိုင်ပွဲအဲ့တော့မြန်မာပြည်ရဲ့ကံကြမ္မာလူငယ်တွေရဲ့အနာဂတ်ကစစ်ဗိုလ်ချုပ်တွေဖြစ်စေခြင်းတလူမျိုးဖြစ်ခွင့်ပေးလိုက်လို့မရဘူးကျွန်တော်တို့ယုံထွက်ရမယ်တော်လှန်ရမယ်နော်တချို့သောပြည်သူတွေကနော်သူတို့မှာဟိုတာဝန်မဲ့တယ်တာဝန်အသိစိတ်မရှိကြဘူးခံယူချက်လည်းမရှိကြဘူးနော်ဘယ်ဘက်မှမပါဘူးဆိုပြီးတော့မှဂျားနေခြင်းရတယ်ဒါပေမဲ့ဂျားနေခြင်းတပတ်ဆိုနေလို့ရတယ်နော်ဟိုတနေ့ကအစင်ပေါ်မှာဟိုလီလလားတွေပြောသွားတဲ့ဟိုကောင်လိုမျိုးနော်စစ်တပ်ဘက်ကနေရက်တည်တယ်ဆိုရင်ဒါကပြည်သူရဲ့ရန်သူပဲပြောချင်တာကကိုကဘယ်ဘက်မှမပါဘူးနော်ဟိုအချောင်ခိုခြင်းနဲ့တာဝန်အသိစိတ်မရှိတဲ့ခံယူချက်မရှိတဲ့လူဆိုရင်ငါဘယ်ဘက်မှမပါဘူးဆိုပြီးတော့မှဂျားနေခြင်းတပတ်ဆိုနေလို့ရတယ်တိတ်နေငြိမ်နေတော်လန်ရေးမလုပ်ချင်ဘူးဆိုရင်
စစ်တပ်ကိုလည်းမထောက်ခံနဲ့ငြိမ်ငြိမ်နေဒါဆိုရင်ဘဒူကမှသူတို့ကိုအပြစ်ပြောမနေဘူးကျွန်တော်တို့လည်းသူတို့ကိုရန်လုပ်ပြီးတော့ဆဲဆူနေမှာမဟုတ်ဘူးအဲ့တော့တော်လန်ရေးလဲမပါဘူးเนาะစစ်တပ်ဘက်ကိုပါပြီးတော့တော်လန်ရေးပြည်သူကိုစော်ကားတဲ့အတုံးနှုံးတွေပြောနေရဆိုရင်တော့အဲ့ဒီလူကိုကျွန်တော်တို့ကရန်သူဖြစ်နေတတ်မှတ်ရမှာဒါထုံးစံပဲเนาะအဲ့တော့ဒီပြိုင်ပွဲကတာမန်ဘောလုံးပွဲမဟုတ်ဘူးမင်းအော်ချင်တဲ့နေရာအော်မင်းအားပေးချင်တဲ့အတင်းကိုအားပေးဆိုပြီးတော့အားပေးလို့မရဘူးဒါကတော်လှန်ရေးလုပ်နေတာစစ်ပွဲလူအရင်းမြစ်တွေငွေအရင်းမြစ်တွေနဲ့တော်လှန်နေရတာအဲ့တော့ကျွန်တော်တို့မှာဘက်ကနှစ်ဖက်ပဲရှိတယ်စစ်တပ်ဘက်ကနေမလားပြည်သူဘက်ကနေမလားတစ်ဖက်ဖက်တော့နေရမယ်အဲတစ်ဖက်မှမနေဘူးဂျားနေခြင်းလည်းရတယ်အစောက်ပေါက်ပိတ်တာတိတ်တိတ်နေအဲ့ဒါဆိုရင်ရတယ်ဒါကရှင်းရှင်းလေးပဲလေနော်အဲ့တော့အလို့အနှစ်ချုပ်ရဲ့အဆုံးသက်ကိုပြောရရင်ကျွန်တော်တို့ဒီတော်လန်ရေးကအောင်မြင်မှုရဖို့အတွက်လက်တကမ်းပဲလိုပါတော့တယ်ဒါပေမဲ့ကျွန်တော်တို့တကယ်ပန်းတိုင်ရောက်ဖို့ကတော့ကျွန်တော်တို့ခက်ခက်ခဲစူးစမ်းရပါမယ်အဲ့ဒီပန်းတိုင်ကိုဆက်လက်တက်လှမ်းနိုင်ဖို့အတွက်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ရဲဘော်တွေအားလုံးမှာလက်နက်ခဲယမ်းတွေစေးဝါးတွေစားနပ်ရိက္ခာတွေလိုအပ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်တို့ပြည်သူများအားလုံးထံမှာအလှူခံပါတယ်အားလုံးဝိုင်းဝန်းပြီးတော့တက်နိုင်သမျှပါဝင်ပြီးတော့လှူဒန်းပေးကြပါလို့နော်တောင်းဆိုပါတယ်ကိုနဲ့ရင်းနှီးတဲ့တော်လှန်ရေးတပ်ဖွဲ့တွေ PDF တပ်တွေရှိနေရင်ကိုနဲ့ရင်းနှီးတဲ့လူတွေစီမှာလှူပါအဲ့လိုမှအဆက်အသွယ်မရှိဘူးဆိုရင်ကျွန်တော်နဲ့သစင်ကန်လှူပေးလို့ရပါတယ်ကျွန်တော်အခုဒီအညာဘက်မှာရှိတဲ့အဖွဲ့တွေကိုထောက်ပံ့ပေးနိုင်ဖို့အတွက်အညာဘက်မှာရှိတဲ့အရန်ကိုခက်ခဲနေတဲ့ကြည်စံခက်ခဲစေဝါခက်ခဲရိတ်ခါခက်ခဲရှိနေတဲ့အဖွဲ့တွေကိုထောက်ပံ့ပေးဖို့အတွက်ကျွန်တော်လည်းဒီမှာရန်ပုံငွေရှာဖွေနေတဲ့အလှူခံနေပါတယ်ကျွန်တော်နဲ့အတူတူပါဝင်ပေးလို့လည်းရပါတယ်ကိုနဲ့ရင်းနှီးတဲ့ PDF အဖွဲ့တွေရှိရင်လည်းကိုနဲ့ရင်းနှီးတဲ့အဖွဲ့ကိုလှူပေးပါအားလုံးပဲ fighting ကျွန်တော်တို့မကြခင်ပန်းတိုင်ကိုရောက်ပြီးတော့မြန်မာနိုင်ငံမှာကျွန်တော်တို့ပြန်ဆုံကြမယ်စစ်ခွေးတွေကိုမောင်းထုတ်ပြီးရင်ပေါ့နော်အားလုံးပဲဒီညတော့ဒီလောက်ပါပဲကျေးဇူးအများကြီးတင်ပါတယ်ကျမ်းမာချမ်းသာဘေးကင်းကြပါစေဗျာ